ဆက်ပြီးတော့အလရှင်အမိတ်ရှိတဲ့အလတိအလရှင်မတခင်ကားတဲ့ခလကလ်မောတဝလ်ဟယာတာနော်တည်ခြင်းနဲ့ရှင်ခြင်းကိုအလဖန်ဆင်းထားတာနော်အလရှင်မတခင်တည်ခြင်းနဲ့ရှင်ခြင်းမောတ်နဲ့ဟယာတ်ကိုအလဖန်ဆင်းတော်မူခဲ့လေးစားအတဲမိတ်ဆီနေတော်များခင်ဗျာဒီနေ့ကျွန်တော်တို့အားလုံးကဟယာတ်ကတန်မှုကိုသိတယ်မောတ်ကတန်မှုကိုမသိနော်လူတိုင်းလူတိုင်းကရှင်ရတဲ့ကိစ္စရှင်တန်ခွင့်ကိုတော့အင်တာမမောကြတယ်မောတ်ကိုတော့မမောတဲ့သူကြိုက်တဲ့သူနှစ်သက်တဲ့သူဘယ်သူမှမရှိနော်အမှန်တကယ်တော့ပြန်ကြည့်ကြည့်ဟယာတ်လည်းနေမတ်ပဲမောတ်လည်းနေမတ်ပဲရှင်တန်ခွင့်ရခြင်းလည်းနေမတ်ပဲတည်ခွင့်ရခြင်းလည်းနေမတ်ပဲလူတယောက်ကိုရှင်တန်ခွင့်ယူမလားဆိုတော့အားလုံးယူမဲ့သူပဲဘာမောတ်ယူမလားမောတ်ဆိုတဲ့နေမတ်ယူမလားဆိုရင်အားလုံးဖတ်ပြေးလိုက်ဘာဖြစ်လို့လဲကျွန်တော်တို့ကမောတ်ကိုနေမတ်လို့မှတ်မှတ်ယူထားအောင်အမှန်တကယ်ပြန်ကြည့်ကြည့်ပါမောတ်လည်းပဲနေမတ်ပဲလေးစားအတဲမိတ်ဆွေညီနောင်များခင်ဗျာတော့ဒီနေ့ကျွန်တော်တို့တွေတော့အင်တာအရွယ်ကောင်းပြီးရှားနိုင်ဖွေနိုင်တော့အိမ်မှာရှိတဲ့မူသားစုကကျွန်တော်တို့ကိုအိမ်ဦးနဲ့တော့အိမ်ရဲ့အရှိဆုံးကမ်းမှာတော့ချက်ချက်နဲ့နဲ့တော့စာဦးတောက်ဦးတွေကျွေးပြီးတော့ထားထားတာတော့မနက်ဖြန်တပတ်ခါကျွန်တော်တို့အေးရတဲ့လေးတော့အေးရတဲ့လေးဝါတဲ့အခါကျွန်တော်တို့တွေတော့သူများရဲ့ကိုမိခိုရပြီးသူများရဲ့အပြုစုခံရပြီးဆိုရင်တော့ဒီမိသားစုဒီသားသမီးဘလောက်ကြာကြာကျွန်တော်တို့ကိုခစ်မတ်လို့တော့လှုပ်လေ50နှစ်55နှစ်နေ့တိကြလာရင်တော့ညှိွှေ့လာမှာပဲဒါအမှန်တရားတစ်ခုပဲဒီနေ့အများကြီးသားသမီးတွေရှိတယ်နော်ကိုယ့်ရဲ့မိဘကိုတဝါလုံးနေတဲ့အလာသူ့ကိုအလာရှိမတ်တခင်ကောင်းကောင်းမွန်မွန်ချော့ချော့မွန်မွန်နဲ့အများဆုံးခေါ်လိုက်ပါတော့ဘာရှိလို့လဲခစ်မတ်လောက်ရတာညှိွှေ့လာလို့လေးစားအတဲမိတ်ဆီနေတော့များခင်ဗျနော်ဒီတော့အဲ့ဒီအချိန်ကျရင်ကျွန်တော်တို့လည်းပဲဒီလိုခံစားရမှာပဲအေးရတဲ့လေးနေတာနှစ်တရာတော်တော်ကြာနေပြီနော်ခစ်မတ်လုပ်နေတဲ့သားသမီးတွေလည်းညူဆူနေပြီအဲ့ဒီအချိန်ကိုလေးပဲတောင်းတမိမှာပဲအလာရဲ့ကျွန်တော်ကိုအလာခေါ်လိုက်ပါတော့အလာမြန်မြန်ဆန်ဆန်လေးစားအတဲမိတ်ဆီနေတော့များခင်ဗျာအဲ့ဒီအချိန်သဘောပေါက်သွားမယ်ဩမော့တ်ကလည်းနေမတ်ပါလားနော်မော့တ်ဆိုတာလေဆုလက်တစ်ခုပါလားကျွန်တော်တို့ကျမ်းမာနေတဲ့အချိန်တန်ဆွမ်းနေတဲ့အချိန်မှာတော့ဘသူမှမော့တ်ကိုလူချင်းမိမှာတောင်းတမိမှာမဟုတ်အဲ့ဒီနေ့ကျရင်သဘောပေါက်သွားမော့တ်ဆိုတာဆုလက်တစ်ခုမော့တ်ဆိုတာနေမတ်တစ်ခုပဲလေးစားအတဲမိတ်ဆီနေတော့များခင်ဗျာတော့နောက်တစ်ဖက်ကနေပြန်စဉ်းစားကြည့်ဒီနေ့လူတွေသားသမီးမွေးတယ်သားသမီးတွေကိုပြင်သာသင်ပေးတယ်သားသမီးတွေကိုလုပ်ငန်းကံခန်းတွေပြတာတယ်ပါတော့လေဒီမော့ချီနေလို့เนาะအကိမတီးရဘူးဆိုရင်ဘယ်သူမှသားသမီးလည်းမွေးမှာမဟုတ်ရှုပ်ပါတယ်ကွာဆိုပြီးတော့မတီးရဘူးဆိုရင်ဘယ်သူမှသားသမီးကိုပတ်စံအကောင်ခံပြင်သာသင်မှာမဟုတ်သားသမီးကိုစီးပွားလည်းပြမှာမဟုတ်ပြရင်တနေ့သူငါ့ကိုပြန်ပြီးတော့ကြိုးသွားအောင်မယ်ဆိုပြီးတော့အားလုံးကမော့ချီနေတဲ့အခါကျတော့ငါတပိတ်တည်တဲ့အချိန်ငါသားသမီးကျန်တာလေးတွေသူတော့ငါရဲ့ဥစ္စာတွေယာတုတွေစီးစိမ်တွေဆက်ထိန်နိုင်ပါစေဆိုပြီးတော့ကျွန်တော်တို့သားသမီးတွေကိုပေးကြကန့်ကြတယ်သားသမီးတွေကိုတင်ပေးကြဒီတော့မော့ကလည်းပဲနေမတစ်ခုပဲတော့ဒီတိုင်းပဲကျွန်တော်တို့တွေးကြည့်နော်ဒီနေ့လူတွေတရက်လောက်ပဲလူတွေမတည်ဘူးနော်ဒုနီယာမှာတရက်တရက်လူဘယ်နှယောက်တည်နေလဲနော်ဘယ်နှယောက်တည်အင်တန်အများတဲ့အရေးအတွက်တည်နေတာနော်တရက်တရက်ကိုနော်ကျွန်တော်တို့ရန်ကုန်စည်ယုံကြီးပဲသွားပြီးတော့ကြည့်ကြည့်အဲ့ဒီစည်ယုံကြီးမှာရှိတဲ့ရေရေတိုက်မှာပဲတရက်တရက်ကိုဝင်နေတဲ့အလောင်းကယာနီးနီးရှိတယ်နော်ဒါတော့ဒီစည်ယုံတစ်ခုပဲရှိတာနော်တနိုင်ငံလုံးအတိုင်းတာဘယ်လောက်လဲတစ်ကဘာလုံးအတိုင်းတာဘယ်လောက်တရက်လောက်လူတွေတနေကုန်တယောက်မှမတည်ဘူးဆိုရင်ပဲကမ္ဘာလူကြီးရဲ့တိတိတသာဘာဖြစ်သွားမှာလဲတူးသွားမှာနှစ်ရက်လောက်ဆိုရင်ပိုတိတိတသာတူးသွားမှာဆယ်ရက်တလဆိုရင်ကမ္ဘာလူကြီးရဲ့တိတိတသာကြီးကိုအရေးတွက်ကများပြသွားကမ္ဘာပေါ်မှာစားတောက်ကုန်လေးရှားသွားမယ်။နော်နေရာထိုင်ခင်းနေကြက်တဲလာလိမ့်လေးစားအတင်မိတ်ဆင်ကြီးနောက်များခင်ဗျာဒါကြောင့်မောသာလေးပဲနေမတ်တစ်ခုပဲဒီတော့အလရှင်မတ်တခင်အမိတ်ရှိတယ်အလဒီခလကလ်မောတာဝလ်ဟယာတာနော်အလရှိမတ်တခင်ကားတဲ့မော့တ်ကိုလည်းပဲဖန်ဆင်းခဲ့ဟယာဆိုတဲ့တတန်းကိုလည်းပဲအလဖန်ဆင်းခဲ့လီယဘလူဝကွမ်အယူကွမ်အာဆနုအမလာဖန်ဆင်းရတဲ့ယူရချက်ကပါလေလီယဘလူဝကွမ်နော်အသင်တို့တွေကိုစမ်းသပ်ဖို့အတွက်တဲ့အယူကွမ်အာဆနုအမလာဘသူကကောင်းတဲ့အမလီကိုလှုပ်လေအသင်တို့တွေကဘသူတွေကောင်းတဲ့အမလီကိုလှုပ်လေအဲ့ဒါကိုစမ်းသပ်ဖို့အတွက်ငါအလရှင်ဟယာနဲ့မော့တ်ကိုဖန်ဆင်းခဲ့တယ်နော်အကေကြီးကျွန်တော်တို့မော့တ်တာမရှိရှိဘသူမှပလီလဲလာမှာမဟုတ်ဘာလို့ဘုပလီလာတော့မှာလဲနော်တေဖို့မှမရှိတာနော်မောက်ချီလို့လည်းပဲကျွန်တော်တို့ပလီလာကြတယ်မောက်ချီလို့လည်းပဲကျွန်တော်တို့အလတ်ကိုကြောက်ကြတယ်မောက်ချီလို့လည်းပဲကျွန်တော်တို့မဟုတ်တာတွေမှန်မှန်တာတွေမလုပ်ကြဘူးနော်ဒီတော့ဒီမောက်ချီခြင်းရဲ့အကြောင်းပြန်ကပါလဲအလတ်ဖန်သင်းထားတဲ့ယူရချက်ကပါလဲလူတွေကိုစမ်းသပ်ဖို့နော်ဘသူကောင်းတာတွေဘလောက်လုပ်လဲလေးစားအတဲမိတ်ဆီနေနောင်များခင်ဗျာတကြောက်ဒုနီယာဟာစမ်းသပ်ထားတဲ့ကွင်းတစ်ခုဖြစ်နော်စမ်းသပ်ထားတဲ့ကွင်းနော်ကျွန်တော်တို့ဒီအားလုံးကိုဒုနီယာဆိုတဲ့အခန်းထဲကိုထည့်ပြီးတော့
နော်အလရှိမတ်တခင်ပမာနဲ့ဆိုရရင် CCTV နဲ့ကြည့်နေသလိုမျိုးပဲနော်ကျွန်တော်တို့ဘယ်သူကဘာလုပ်လဲသူကဘာလုပ်လဲသူကဘလို့နေနေလဲသူကဘာတွေလုပ်နေလဲအလရှိမတ်တခင်အားလုံးကိုစက်တပ်ဖို့အတွက်အလရှိမတ်တခင်ဒီ dunia မှာထားထားတာဖြစ်တယ်ဒါကြောင့်ကျွန်တော်တို့ကြည့်ကြည့်နော်မနက်ဖြန်ဂျန်နတ်ရောက်သွားရင်နော်ဘာအဆန်းအသတ်မှခံရမရှိတော့ဘူးကျွန်တော်တို့စိတ်တိုင်းချလွတ်လွတ်လပ်လပ်နေလို့ရပြီဘာဖြစ်လို့လဲ mouth လည်းမရှိတော့ဘူးလေလေးစားအတင်မိတ်စီနေနောက်များခင်ဗျာဒုနီယာမှာ mouth ချီနေတော့ကျွန်တော်တို့စံသက်ခံရတယ်နော်ကျွန်တော်တို့ဂျန်နတ်မှာ mouth မရှိတော့ဂျန်နတ်သာလုံးဝလွတ်လပ်သွားပြီဝဟူဝလ်အဇီဇุลကဖူရ်အလရှမတ်တခင်မိတ်ရှိတယ်ဝဟူဝလ်အဇီဇ်အလရှမတ်တခင်အင်တမောက်ကိုပဲခံရတော်မူသောအရှင်ဖြစ်တယ်အိုအဇီဇุลကဖူရ်အလ်ကဖူရ်အလရှမတ်တခင်အလုံးတရာခွင့်လွတ်တော်မူသောအရှင်ဖြစ်တယ်လေးစားအတဲမိတ်စီနေနောင်များခင်ဗျာအလ္လာဟ်အင်မတန်ခွင့်လွတ်တဲ့အရှင်ဖြစ်တော့ကျွန်တော်တို့ចောင်းသားတယောက်တော့စာမေးဝဲဆိုတာလဲစံသက်ခံပဲဒါပေမဲ့ចောင်းသားတယောက်ကစာမေးဝဲမဖြေနိုင်ဘူးဆိုလို့ရှင်တော့သူ့အတွက်တော့အောင်စရာနီးလန်းတော့ရမှာမဟုတ်သူ့ပေမဲ့လည်းပဲအလ္လာဟ်ရှိမတ်တခင်ကအဲ့ဒီလိုမဟုတ်အလ္လာဟ်ရှိမတ်တခင်ကဘလို့မဆို dunia မှာအလ္လာဟ်ဘန္ဒါကိုခွင့်လွတ်ဖို့အလ္လာဟ်ဘန္ဒါကိုမာဖ်လုပ်ဖို့အလ္လာဟ်ရှိမတ်တခင်ဘန္ဒါကိုလုံငင်းချမ်းသာခွင့်နေပေးဖို့ပုံစံမျိုးစုံအလ္လာဟ်ဖန်တီးပေးထားလေးစားအတ္တမိတ်ဆင်းနေအောင်များခင်ဗျာ။နော်စံတက်ခန်းဆိုပေမဲ့ကျွန်တော်တို့ကိုအလရှိမတ်တခင်လုံးဝဒုံတိကြီးဖြတ်ချမှာမဟုတ်ဘူး။မင်းကောင်းတဲ့အမလီလုတ်ခဲ့တယ်။သွားဂျန်နတ်နော် तू ကကောင်းတဲ့အမလီအများကြီးမပေါဘူး။သွားဂျဟန်နမ်ဒီလိုကြီးလည်းပဲအလဒုံတိဖြတ်ချမှာမဟုတ်ဘူး။ဘလို့မဆိုနော်ကောင်းတဲ့အမလအများကြီးမလုတ်နိုင်ခဲ့ရင်လည်းအလရဲ့အတနာလေးရသွားရင် तू လည်းပဲမက်ဖီဒတ်ရသွားနိုင်တယ်။အဲ့ဒီတော့အလရှိမတ်တခင်အလရဲ့ကုန်းတော်ကိုအလတီအာယတ်တော်မှာတင်ပြတဲ့အလ်ဂဖူရ်အလရှိမတ်တခင်အင်မတန်ခွင့်လွတ်တော်မူသောအရှင်ဖြစ်တဲ့